လာပါရှင်ဒီနေ့ကတော့ဟိုပါနိုးဗလာရင်ခံပက်တံပုံစံလေးကိုပညာဒါနသင်ပေးပါမယ်ရှင်ညီမကတော့ဟိုပါနော်တီချက်ခိုင်ခိုင်ကနေပြီးတော့သင်တာပေါ့နော်တီချက်ခိုင်ခိုင်တော့ရန်တဲ့သဘောကောင်းပါတယ်တီချက်ခိုင်ခိုင်လည်းရန်တတိရပါတယ်ရှင်ကျေးဇူးလည်းတင်ပါတယ်တီချက်ခိုင်ခိုင်သင်ထားတဲ့ဟာလေးတွေကိုပြန်ပြီးတော့သင်ပေးပါမယ်ရှင်ဒီမှာပါအဓိကကတော့ရင်ခံဆွဲမယ်ဆိုလို့ရှိရင်ရင်ခံချုပ်မယ်ဆိုလို့ရှိရင်ဟိုပါပေါ့နော်အခြေခံနားမလဲတဲ့သူတွေဆိုလို့ရှိရင်တော့အခြေခံတတ်ထားဖို့လိုပါတယ်နည်းနည်းသင်ရတာဟိုဖြစ်တာပေါ့ဟိုနားမလဲတာရှိမှာပေါ့နော်တပြီးသားသူတွေဆိုတော့သင်ရလွယ်ပါတယ်ဆိုတော့အဓိကအခြေခံရင်ခံပုံစံဆွဲမယ်ပထမဆွဲမယ်ဆိုလို့ရှိရင်ကိုကအတိုင်းကိုရေးပြီးတော့လေ့လာပါအတိုင်းနားမလဲဘူးလက်မအကြောင်းကိုနားမလဲသေးဘူးဆိုလို့ရှိရင်ဟိုနည်းနည်းတော့သင်ရတာဟိုဖြစ်တာပေါ့ကြာတာပေါ့နော်အခုကတော့အခြေခံနားလည်ပြီးသားသူတွေဆိုလို့ရှိရင်ပို့ပြီးတော့ဟိုလွယ်တာပေါ့အခြေခံနားမလဲသေးတဲ့သူတွေအတွက်ဒီကြကြလေးစာတိုင်းပြပါမယ်ရှင်ဒီမှာလေးတွေကြည့်ပေးပါအခုပြမှာတော့ဒီလိုမျိုးရင်ခံလေးတွေပါဒီလိုမျိုးရင်ခံလေးတွေဆိုလို့ရှိရင်ဟိုပါပေါ့တို့သမီးရင်ခံလို့ခေါ်မှာပေါ့နော်ဒါဆိုလို့ရှိရင်တို့သမီးရင်ခံပါဒါဒီလိုမျိုးဟိုပါပေါ့ဒါဆိုလို့ရှိရင်လူကိုမှာဝတ်ထားတဲ့ပုံစံလိုမျိုးပေါ့နော်အဲဆိုလို့ရှိရင်ဖျားလိုက်လို့ရှိရင်ဒီလိုမျိုးပါဖျားလိုက်လို့ရှိရင်ဒီလိုမျိုးပေါ့နော်ရင်ခံတွေကတော့ပုံစံမျိုးမျိုးရှိတာပေါ့နော်ကိုယ့်ကိုတောက်သွားပြီဆိုတော့ပုံစံပြန်ထွင်လို့ရပါတယ်ဒီမှာဒီလိုမျိုးလေးတွေဆိုလို့ရှိရင်ကိုအင်ကြီးဟိုပါပေါ့နော်ပါးစာလေးနေနဲ့ခံဖို့တဲ့ဟာဒါဗလာမပါတဲ့ဟာပေါ့နော်ဒီလိုမျိုးလေးတွေဆိုလို့ရှိရင်ဗလာမပါတဲ့ဟာတွေဒါနိုးဗလာတော့မဟုတ်ဘူးပေါ့နော်ရင်ခံတလွှာပဲဒီလိုမျိုးနိုးဗလာရင်ခံပုံစံဆိုလို့ရှိရင်ပေါ့တို့သမီးရင်ခံပုံစံမျိုးဆိုလို့ရှိရင်ဒီလိုမျိုးကနှစ်ထပ်ချိုးရပါတယ်နှစ်ထပ်ပေါ့နော်အထဲမှာဆိုလို့ရှိရင်ဒီလိုမျိုးပုံစံကိုနှစ်လွှာချုပ်ပြီးတော့ပြန်ပေါင်းရတာပေါ့နော်ဘီးလေးမှာဆိုလို့ရှိရင်ဒီမှာကွင်းလေးနဲ့ဟိုကျိုးနဲ့ချီတဲ့ဟာပေါ့ကိုကကျိုးနဲ့မချီချင်ဘူးတခါတည်းချုပ်ချင်တယ်ဟိုဇင်းနဲ့တချင်တယ်ဆိုလို့ရှိရင်တော့ဟိုပါပေါ့နော်ရကိုတိုင်းကိုနည်းနည်းပို့ယူပေါ့ဒါဆိုလို့ရှိရင်ကိုတိုင်းဟိုပါပေါ့သုံးပုံမှာတပုံလို့ဟိုပါတပုံလောက် short ထားရဟာပေါ့နော်ကျိုးနဲ့ကြိုက်တဲ့လောက်ဆွဲလို့ရပါပေါ့ဒါဆိုလို့ရှိရင်သေးတယ်ခါလည်းနည်းနည်းတိုးတယ်ကိုကခါလည်းနည်းနည်းသိပ်ပြီးတော့မတိုးချင်ဘူးခါတိုးတာလည်းမကြိုက်ဘူးဆိုလို့ရှိရင်ဒီဟာလိုမျိုးပေါ့နော်ဒီဟာလိုမျိုးဒါဆိုလို့ရှိရင်လေအလဲကောင်မှာအရင်ဆက်မပါတဲ့ဟာတခါတည်းနော်တခါတည်းဒီမှာသွားတဲ့ဟာလေတခါတည်းဆက်တဲ့ဟာဒီမှာဆိုရှေ့ချမ်းမှာဆိုလို့ရှိရင်3ခုပဲပေါ့နော်3လွှာပဲဒီမှာဆိုလို့ရှိရင်မတူဘူးเนาะတစ်ခုနဲ့တစ်ခုကဒီမှာဆိုလို့ရှိရင်တစ်လွှာနှစ်လွှာအလဲကောင်မှာနှစ်လွှာဒီမှာဆိုလို့ရှိရင်တစ်လွှာဒီမှာเนาะဒီမှာတစ်လွှာဆိုလို့ရှိရင်ရှေ့မှာတော့မှ4လွှာပေါ့နော်ဒီ4ခုရှိတာပေါ့ဆက်ရမယ့်ဟာဒါဆိုလို့ရှိရင်နောက်ချမ်းမှာဆိုလို့ရှိရင်2ခုဒါဆိုလို့ရှိရင်လေနောက်ချမ်းမှာဆိုလို့ရှိရင်2ခုကိုကတော့ကိုတိုင်းကိုဘယ်လိုမှားရမှာလဲနားမလည်ဘူးဒါလေးတွေဆိုလို့ရှိရင်စီကွင်းလေးထုတ်ထားလို့ရှိရင်ဒီမှာလှနေရောနော်ကိုပါကိုပဲထိုးပါတယ်ရှင်စီကွင်းလေးထိုးပါတယ်ဒီဟာလေးတွေသင်ပေးပါမယ်အဓိကတော့ကိုတိုင်းလိုတာပေါ့ဒီလိုမျိုးကိုပုံစံဟိုပေါ့ကိုချုပ်ရမယ်ဆိုလို့ရှိရင်ပထမကတော့ဒီမှာလေကိုကဒီမှာ2ခုရှိတယ်ဟုတ်လားရင်ထိတ်ဒီမှာရင်ထိတ်ကအောက်ကိုဆင်းတဲ့ဟာနေရဆိုလို့ရှိရင်ဒါကိုရှည်ပေါ့ကိုရှည်လို့ခေါ်မှာပေါ့နော်ဒါဆိုလို့ရှိရင်အကြမ်းပြင်းပေါ့နော်ကိုဒါဆိုပုံမှန်ပေါ့ရင်32ဝေါ်လို့ရတဲ့သူတွေတွေ့ပေါ့နော်ကိုကတော့အတိုးနဲ့အရှည်ဟိုပါပေါ့များရင်များတော့ကြီးရင်ကြီးတော့ထားချက်ပြီးတော့ကိုထွင်ပေါ့နော်ထွင်ပြီးတော့ပြန်ချုပ်လို့ရပါပေါ့ဒါဆိုလို့ရှိရင်32သမားရင်ခံအတွက်ဒါဆိုလို့ရှိရင်ရှည်အလဲမှာဟိုပါပေါ့ကိုရှည်ပေါ့ဒါဆိုလို့ရှိရင်6လက်မဒီမှာဆိုလို့ရှိရင်6လက်မနော်ဒီ6လက်မကိုဒီကတော့ရင်ထိတ်ပေါ့ရင်ထိတ်ကိုဆက်တဲ့နေရာလေးဆိုလို့ရှိရင်ထိတ်လေးတွေကညီနေမှလေအကုန်လုံးတစ်ခုဆက်လို့ရှိရင်ဒီမှာရင်ထိတ်တွေကရေးကြည့်တာပေါ့နော်ဒီမှာမှတ်လေရင်ထိတ်တွေကဒီမှာမှတ်လေရင်ထိတ်အကုန်လုံးဒီမှာဆိုလို့ရှိရင်ပထမကိုနားလဲလွယ်အောင်ပြောရမယ်ဆိုလို့ရှိရင်လေနားလဲလို့ရှိရင်ဒီမှာတဲ့နောက်ချမ်းတွဲပေါ့နော်နောက်ချမ်းမှာ2ခုရှေ့ချမ်းမှာ4ခုလို့ဆိုရင်6ခုပေါ့နော်6ခုတလွှာဒါတို့သမီးချင်းခါအတွက်အလဲချောင်းနဲ့ပေါ့နော်အလဲချောင်းနဲ့ကတော့ဝေါ်လိုက်လို့ရှိရင်ပို့ပြီးတော့ချရလှပေါ့ပို့ပြီးတော့ဒီဟာလဲချောင်းမပါဘူးဆိုလို့ရှိရင်ဟိုလိုမျိုးလေးလဲချောင်းမပါတဲ့ဟာဆိုလို့ရှိရင်ချုပ်ရတာတော့နည်းနည်းလွယ်တယ်ဘာဖြစ်ဆိုလွှာနေတာကို
တွဲရမယ့်ဟာတစ်ခုနဲ့တစ်ခုနဲတယ်ဒါပေမဲ့ချုပ်တင်တဲ့သူတွေဆိုလို့ရှိရင်ပို့ပြီးတော့ကောင်းတာပေါ့နော်ကိုကျွမ်းသွားတော့မှလေးလွှာငါချုပ်ပေါ့ကိုအဲ့မှာဆိုလို့ရှိရင်ညှက်ရတာပို့ပြီးတော့မှတွဲတဲ့ခါကြလို့ရှိရင်ပို့ပြီးတော့လွယ်တာပေါ့ဒါဆိုလို့ရှိရင်နည်းနည်းလေးလွယ်တာပေါ့အရှင်းမှာဆို3ခုပဲဒါဆိုရှင်4ခုဒါဆိုလို့ရှိရင်ပို့ပြီးတော့လှပါပေါ့ချုပ်ပြီးလို့ရှိရင်လေဒါလေးတွေ sequence လေးတွေထိုးလို့ရှိရင်ပို့ပြီးတော့လှပါတယ်ပို့ပြီးတော့လှရှင်ဒီလိုမျိုးကိုစပြီးတော့မှတ်မယ်ဆိုလို့ရှိရင်လေချုပ်တတ်သေးတဲ့သူတွေတွဲဆိုလို့ရှိရင်အဓိကကတော့ရင်ထိတ်နေရဒီမှာတွဲရမယ့်နေရာတွေအရေးကြီးတာပေါ့နော်ဒီမှာဆိုလို့ရှိရင်ကိုညှရမယ်ဆိုလို့ရှိရင်ရှေ့မှာ2ချမ်းဆိုလို့ရှိရင်ဒီမှာလဲဒီဘက်မှာ1ချမ်း6လက်မဒီမှာလဲ6လက်မနော်ဒီမှာအရှည်လဲ6လက်မဒီကနေပြီးတော့ဘယ်လိုမှတ်မှာလဲဆိုလို့ရှိရင်ဒီမှာရင်ဆင်းနေရဒီမှာဂျိုင်းဝါပေါ့နော်ဒီမှာဂျိုင်းဆိုလို့ရှိရင်ဒီဟာမတွက်နိုင်အောင်နော်ဒီဟာပေကွေးနဲ့ဆက်မယ်ဒါတိုင်းစရာမလိုဘူးရင်ထိတ်ဆိုလို့ရှိရင်ဒီမှာအရှည်ရဆိုလို့6လက်မကိုပါနဲ့ကိုတိုင်းယူပေါ့နော်ဒါဆိုလို့ရှိရင်6လက်မကိုကနေပြီးတော့6ဒီမှာလေးကွာဝေးရဒီမှာခါနေရကွာဝေးဆိုလို့ရှိရင်9ဒီမှာ9လက်မရှိမယ်9လက်မရှိပြီလို့ရှိရင်ဒီဟာနဲ့ဒီမှာမြင်းဖြောက်တစ်ကြောင်းဆွဲပြမယ်နော်ဒီမှာမြင်းဖြောက်တစ်ကြောင်းဆွဲပြီးလို့ရှိရင်လေဒီမှာ6လက်မမြင်းဖြောက်တစ်ကြောင်းဆွဲပြီးလို့ရှိရင်ဒီမှာ9လက်မကိုလာပြီးလို့ရှိရင်အပေါ်မှာ6လက်မထောင်တက်ဒီဟာမှနှစ်ခုရှိတဲ့ဟာကိုပေကွေးနဲ့ဆက်ဒါဆိုလို့ရှိရင်လွယ်လေးနော်ဒါဆိုလို့ရှိရင်လွယ်လေးဒီဟာလည်းတူတူပဲဒီဟာရဲ့ကွာဝေးကဒီမှာ6လက်မကနေပြီးတော့အောက်ဆင်ရဲ့ကွာဝေးက9လက်မဒီမှာ9လက်မဆိုလို့ရှိရင်ဒီမှာအောက်ကဟာလေဒီလိုမျိုးပေါ့ဒီလိုမျိုးနေရာနဲ့နှစ်ခုကြားကနေရာဆိုလို့ရှိရင်2လက်မ5နှစ်စိတ်နဲ့2လက်မနဲ့5စိတ်ပေါ့ကွယ်ဒီလိုမျိုးရှိပါတယ်ဒါဆိုလို့ရှိရင်ညတဲ့ခါကြလို့ရှိရင်စက်ကူကိုခောက်ပြီးတော့ညလို့ရှိရင်လေလှန်လိုက်လို့ရှိရင်ဘယ်နဲ့ညာနဲ့နှစ်ခုရနော်တစ်ခုချင်းစီညလို့ရှိရင်ကိုကတော့နည်းနည်းရှုပ်တာပေါ့ဒါဆိုလို့ရှိရင်စက်ကူကိုခောက်ပြီးညလို့ရှိရင်ဘယ်နဲ့ညာနဲ့ခွဲလိုက်လို့ရှိရင်လွယ်တယ်ဆိုလို့ရှိရင်ဒီမှာ2.5နှစ်လက်မနဲ့5စိတ်ဒီဟာနဲ့ဒါဆိုလို့ရှိရင်9လက်မနဲ့ဒီဟာနဲ့6လက်မနဲ့9လက်မကိုဒီဟာပေကွေးနဲ့ဆက်ဒါလည်းပေကွေးနဲ့ဆက်ပြီးလို့ရှိရင်မှတ်လေကိုကအကုန်လုံးဆက်တဲ့ခါကြလို့ရှိရင်နားမလဲတဲ့သူလေးတွေဆိုလို့ရှိရင်နည်းနည်းရှုပ်မှာပေါ့နော်ဒါဆိုလို့ရှိရင်ရေးထားကိုကတော့ရှေ့မှာ4ခုရှိမယ်ဒါကိုမှတ်ထားနောက်ချမ်းမှာဆိုလို့ရှိရင်2ခုပဲဆိုအကုန်လုံးပေါင်းဆို6ခုဒါဆိုလို့ရှိရင်ရင်မှာအလယ်မှာ2ခုရှိတဲ့ဟာကိုလေ A1 လို့မှA ဆိုတော့ရှေ့ချမ်းပေါ့ A မှာဒါပေမဲ့4ခုရှိရဟုတ်လားဒီကလက်2ခုဆိုလို့ရှိရင်ဒီမှာ A1 A2 အဲ့လိုမျိုးမှတ်လို့ရနော်ကိုကလွယ်တာပေါ့ဒီမှာဆိုလို့ရှိရင် A2 ရဲ့ဇုံတွဲပေါ့ရှေ့ချရဲ့ဒီမှာ2ခုပေါ့ base set 2ခုရှေ့ချရဲ့ base set 2ခုဆို A2 လို့နာမည်ပေးလိုက်အဲ့ဆိုကိုမှတ်ပြီးတော့မှတ်ရတာပို့လွယ်တာပေါ့ကွယ်တွဲလို့ရှိရင်လေဒီမှာဆိုလို့ရှိရင်ညောင်းချမ်းအတွက်နောက်ချမ်းဒါဆို B ပေါ့ပြောရမယ်ဆိုလို့ရှိရင်နောက်ချမ်းဆို B ဒါပေမဲ့ကိုကဆက်တဲ့နေရာမှာဆိုလို့ရှိရင်အကုန်လုံးပေါင်းပြီးတော့ဒီလိုမျိုးဆက်ရမယ်ဟုတ်လားဒီလိုမျိုးပေါက်ရအမျိုးရှည်လိုက်ဖြစ်ရမယ်အဲ့ဆိုလို့ရှိရင် A2 ရဲ့နေမှာဒါကို A3 လို့ပေးလိုက် A3 ပေါ့ဒါဆိုတော့တကယ်တော့ B ပေါ့နောက်ချမ်းပေါ့ဒါကတော့ B နောက်ချမ်းကိုကတော့တေချာတလောက်ကိုမှားရလွယ်အောင်သူများပြောတာကိုကပြန်စဉ်းစားပြီးလို့ရှိရင်လေကိုချုပ်ရလွယ်မဲ့ဟာကိုမှားရလွယ်မဲ့ဟာကိုဘာနဲ့ကိုပြန်စဉ်းစားပြီးတော့ကိုပေါ့ထွင်ပေါ့နော်ထွင်ဒါဆိုလို့ရှိရင်ရမ်းလက်လှတယ်ဒီလိုပုံစံလေးဆိုလို့ရှိရင်တို့သမီးရင်ခံပုံစံလေးပေါ့ဒီအပေါ်မှာကိုကကြိုးလေးတက်မှဆိုလဲရတယ်ဒါကျိုးမတက်ပဲနဲ့ကိုဗလာထည့်ပြီးလို့ရှိရင်ဒီတိုက်ဖို့မယ်ဆိုလဲကျိုးနဲ့ဆိုတော့ပို့ပြီးတော့ဖြစ်တာပေါ့စေးတာပေါ့ကွယ်ရင်စေးတာပေါ့ဆွဲရတာကွက်တိဖြစ်တာပေါ့ကျိုးမရှိဘူးဇင်းနဲ့ပဲကိုတက်မယ်ဆိုလို့ရှိရင်ပခုံးကျိုးလေးတွေပါရမှာပေါ့ဒီလိုမျိုးလေးတွေဒါဆိုလို့ရှိရင်ပေါ့နော်ပြုတ်ကြမှာမပူရဘူးဘာဖြစ်လို့ဆိုကျိုးမပါတဲ့ဟာဇင်းနဲ့ဆိုလို့ရှိရင်နည်းနည်းချောင်းတာတို့ကြတာလို့ရှိမယ်လေဒါဆိုလို့ရှိရင်ကွင်းလေးတွေမှာကျိုးထဲတဲ့ဟာ